ကဲတော့ကျွန်တော်တို့ဒီနေ့နေကမာနေတစ်ဖက်ကတော့မင်းကဗီရူဖိုင်မှာလည်းကျွန်တော်စကားချိုခံနားပါတယ်နေကင်းကြရလို့ဒီကျွန်တော်တို့ကြောက်တော့ကရခိုင်တက်တော့အေးရဲ့လက်ချက်ကြောင့်စစ်ပွဲသင်္ဘောသုံးသိနေမြေသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုဘက်ရက်ကအောင်တန်းစားဒီကျွန်တော်အမျိုးရုံနှစ်ကောင်ကကျော်မျိုးမင်းနဲ့ကျော်စိုးကဘလို့လေဂျင်းတရီတွေတိထဲပြီးတော့လူမျိုးရေးဝါဒမှန်းတိုက်ထားလဲဆိုတဲ့ကိစ္စကိုကျွန်တော်ဘက်ကပြန်လဲပြီးတော့တွန်းပြန်သွားဖို့ရှိတယ်လို့ကျွန်တော်စကားချိုခံနားရဲဆိုတော့ကဒီစစ်သင်္ဘောသုံးသိမှာပါဝါတဲ့လူတွေအကုန်လုံးကကျွန်တော်ကြားတော့အသက်မရှိဘူးကျွန်တော်ကြားပါတယ်ဒါပေမဲ့ဟိုလိုဒီကျွန်တော်တို့ကန့်ကလာတဲ့အချိန်မှာဒီဘက်ကဒီရွာတွေရလူတွေကထွက်ပြီးတော့ဓမိုင်းနဲ့ခိုးတဲ့ဘာညာဒီကိစ္စကလုံးဝမဟုတ်ပါဘူးဂျင်းတရီနိုင်ဖြစ်တဲ့ကိစ္စကိုနောက်မှဒီအောက်တန်းစားတွေကဘလို့လေဇက်ကိုမနာနာအောင်လို့သူတို့ဘက်ကခံလာပြီးဆိုစောက်တန်ထွက်လာပြီးဆိုတော့ကပြောင်းလဲပြောင်းစားတွေဘလို့လေပြောတာဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာပါအဲ့တော့ဒီကြောက်တော့ကိစ္စဆိုရင်ကျွန်တော်ယူဆကျွန်တော်ရဲ့ပြောချချက်နဲ့ပတ်သက်သဘောထားကိုလေးလူတွေအများပြပေါ်ပေါ်လာသိတယ်သိရပါတယ်ပြန်လဲချသိရပါတယ်အဲ့တော့ဝန်တာပါတယ်သဘောထားကိုလေးမှုကိုကျွန်တော်လက်ခံပါတယ်ဒါပေမဲ့ကျွန်တော်ဒီနေ့သိရတဲ့အချက်လေးလေးပြောပြပါမယ်မနေ့ကကျွန်တော်ပြောတဲ့အချိန်မှာလိုအပ်ချက်လေးရှိသွားတာနဲ့ပတ်သက်ရင်လည်းတချို့တွေနားလည်မှုလွဲနေမှာတိုးတဲ့အတွက်မလွဲအောင်လို့ရှင်းရှင်းလေးလေးပြောပြပါပြောစမ်းပါဆောင်းစကားရှိမနေ့ကကျွန်တော်ဘာကြောင့်မြန်မြန်ဆန်လောလောနဲ့ပြောရတယ်လေနောက်တစ်ခါမလိုလားတဲ့ဟာတွေမဖြစ်အောင်ထိရတယ်လို့ဆိုတာအကြောင်းရင်းပြသက်ရှိပါတယ်ဒီနေ့တော့ကျွန်တော်မဖြစ်မနေပြောရမှာပေါ့နော်ဆိုတော့တိကျချက်ကတော့ကြောက်တော်မှာဖြစ်တဲ့ဖြစ်စဉ်ကတကယ်ပဲဒီစစ်သားမိသားစုတွေပေါ့နော်တမရတော်မိသားစုတွေအများပြစစ်တဘောနဲ့ဆင်းလာရင်တိဆုံးမှုတွေအကြီးကြီးဖြစ်သွားတယ်ဆိုတဲ့သတင်းကတော့ခုချိန်မှာရာနုပြည်နီးပါးမှန်တယ်ဆိုတော့ကျွန်တော်ပြောလို့ရပါတယ်ပေါ့နော်တော်တော်ကဖြစ်ပြီဆိုစောက်တန်ထွက်လာပြီသိရမလားကျွန်တော်ဒီနေ့နောက်နေ့လောက်ဆိုရင်ဒီအဲ့ဒီကလရန်မြက်ရဲ့တနေရာပေါ့အောက်ပိုင်းပေါ့ရေအနေပိုင်းတွေမှာတမရတော်မိသားစုဝင်တွေကလေးငယ်လေးတွေရဲ့အလောင်းတွေပေါ့နော်တကြီးပဲဟိုတွေတို့ရဲ့အလောင်းတွေညစ်ပြင်ပါအလိုတွေဂျင်းထက်တယ်တည်ရမှာတနေရာမှာဆင်းတဲ့ပြပြအောင်ဆိုပေါ်လာပါလိမ့်မယ်အဲ့လိုပေါ်လာတဲ့ခါကျတော့မှသာတချို့သောဒီတချို့သောရခိုင်ဘက်ကတချို့သူတွေရဲ့ညှဉ်းဆုပ်မှုတွေကရက်တံကောင်ရက်တံတော်နိုင်ပါတယ်အဲ့ချင်းကြရင်တော့အဲ့ချင်းကြရင်တော့ဘယ်လိုဝိုင်းဖုံးကွယ်ကြအောင်လို့တော့မသိဘူးပေါ့နော်တောင်းကြည့်အောင်ဆိုတော့ကျွန်တော်ဒီမှာနောက်နေရာတော့ဆိုရင်တော့နောက်နေရာလောက်ဆိုရင်တော့ဒီကလည်းလောင်းရောကလည်းမြစ်ပေါ်မှာပေါ့နော်အဲ့ဒီကလည်းမြစ်ပေါ့ကစ်ပါနတီတရားရှိတဲ့အောက်ကနေဖြတ်တယ်ကလည်းမြစ်ပေါ့အဲ့ဒီမြစ်ကမပူနဲ့အော်ဒမီယာပေါ့နော်ဟိုကနဒီဖြစ်သွားတဲ့အောက်ဝါရဲ့ဟိုအောက်ဖက်ကျော်တဲ့နေရာတွေမှာအဲ့ဒီနေရာတွေမှာအလောင်းတွေတမရတာမိသားစုဝင်တွေရဲ့အမျိုးသမီးတွေနော်ကလေးငယ်လေးတွေတက်ကြီးရွယ်အိုတွေသူတို့တွေအလောင်းတွေပုတ်ပွားနေတဲ့အလောင်းတွေရေပြင်မှာပေါ်လာပါလိမ့်ကျွန်တော်တို့တော့သိတယ်လားပေါ်လာပါပေါ်လာပါလိမ့်မယ်အလောင်းကကွယ်လွန်ဆုံးမသွားသူအားလုံးကလည်းကျွန်တော်တို့သိရသလောက်ကျွန်တော်စမနေ့ကတော့လူ900လောက်လို့ပြောတယ်မဟုတ်ဘူးပြအားလုံးသိရသလောက်လူ900လောက်ရှိတယ်အဲ့လိုမျိုးပြောင်းလဲပြောင်းသားပြောတာသိရတယ်များပါတယ်လူ900လောက်ရှိတယ်ကြားတယ်အဲ့900လောက်မှာ900လောက်ကအားလုံးကဗမာတွေကြီးပဲလားဆိုတော့မဟုတ်ဘူးပြအဲ့900လောက်မှာ80ရာနှစ်လုံးသို့မဟုတ်50ရာနှစ်လုံးနဲ့အထက်ဟာရခိုင်တိုင်းသားတွေပါတယ်အဲ့လိုမျိုးပြန်ထည့်လို့တိုက်ပေးတာနော်ကျွန်တော်မဟုတ်ဘူးနားမပြောင်းဘူးပြောတာဘာလို့ဆိုတော့တက်မတော်သားတွေအဲ့ဒီရခိုင်ပြည်နယ်မှာတာဝန်ကျနေတဲ့တက်မတော်သားတွေတချို့တွေလေရခိုင်တိုင်းသားတွေရှိတယ်သူတို့ရဲ့ဇနီးများတွေတက်မတော်သားတွေရှိတယ်သူတို့ရဲ့သားသမီးတွေကရခိုင်နဲ့တခြားတိုင်းသားတို့ကလည်းသွေးနော်ရတဲ့သွေးနော်လေးတွေရှိတယ်သူတို့ပြတော့ရခိုင်သွေးနော်လေးတွေအများကြီးပါတယ်ဆိုတော့ရခိုင်တွေလည်းပါတယ်ရခိုင်သွေးနော်လေးလည်းပါတယ်သွေးနော်သားတည်တယ်တသမဲ့ရဖြစ်အောင်တခြားတိုင်းသားတွေပါတယ်တရင်တွေပါတာဝန်ထမ်းဆောင်နေတက်မတော်သားတွေအဲ့တော့အခုဖြစ်သွားတဲ့ကြောက်တော်မှာဖြစ်သွားတဲ့ဖြစ်စဉ်ဆိုရင်တက်မတော်ရဲ့စစ်တင်ဘောကနေပြီးတော့ကြောက်တော်မှာဟိုတက်မတော်ကဒီကြောက်တော်ကစခန်းတွေကိုဆုတ်ခွာရတာရှိတယ်လေခင်ဗျားတို့သိပါလိမ့်မယ်တက်ကြောက်တော်မှာရှိတဲ့တစခန်းတွေနဲ့တက်မတော်ကဆုတ်ခွာရတာရှိတယ်ဆုတ်ခွာတဲ့အခါမှာတမရတာမိသားစုဝင်တွေကိုကြတော့တင်မောတဲ့ကဲထုတ်တယ်စစ်သားတွေကတော့အခြားလမ်းကြောင်းထုတ်ထွက်တယ်အခြားလမ်းကြောင်းထွက်တယ်ပေါ့နော်ဘယ်လမ်းကြောင်းလဲကျွန်တော်မသိပါဘူးဒါတော့ကတော့တင်မောနဲ့ထွက်ကြတယ်တမရတာတင်မောနဲ့သွားကဲလာတော့ပထမတစ်ခေါက်လဲတတုတ်လဲအဲ့လိုကဲဦးတယ်ပေါ့ကဲဦးတယ်လို့သိရတယ်ကဲတဲ့ခါလွတ်မြောက်ပြီးတော့စစ်တွေကိုရောက်လာတယ်ပေါ့နောက်တစ်ထုတ်ကြတော့ဒါဒီလိုပဲအဲသွားကဲတဲ့ခါမှာရခိုင် AA နဲ့ AA နဲ့သူ့ရဲ့အပေါင်းပါများကသတင်းရတယ်သတင်းရပါတယ်သတင်းရပါတဲ့ခါကျတော့ကြိုးဆောင်ပြီးတော့ဒီတင်မောရဲ့ဆင်းမဲ့လမ်းကြောင်းတွေမှာဒီပိုက်ကွန်တွေပေါ့ပိုက်ကွန်တွေတော်တော်ကြည့်မာတဲ့ပိုက်ကွန်ဒီပေါ့ပိုက်ကွန်လေးနဲ့အဲတမောတွေကိုဟိုမောင်းလို့မရအောင်တားဆီးမှုတွေလုပ်တယ်ပေါ့မောင်းလို့မရအောင်လို့တမောတွေကိုညစ်လေမှာလဲထုတ်ပြီးတော့ပိုက်ကွန်ကိုလည်းရှုပ်ပြီးတော့ပန်ကားတွေကတစ်ချက်တစ်ချက်ဆိုရင်ပိုက်ကွန်တစ်ခုတစ်ခုဆိုရင်ပန်ကားခုန်နိုင်တယ်များတော့ထိုးလိုက်ကြည့်ဖြစ်လာတဲ့အခါအဲ့လိုမျိုးပြောင်းလဲပါသားပြပိနေတာအဲ့ဒါကိုပြောတာတမောကလဲမှာဝဲလေဝဲလေဖြစ်နေမောပြဖြစ်နေတဲ့အချိန်မှာအပေါ်ကနေပြီးတော့ဒီ drop bone တွေချတယ်ပေါ့ဒီတွေက drop bone တွေချတယ်လို့သိရတယ် drop bone တွေဘယ်လိုချလဲဆိုတော့ drop bone တွေမှာဟိုဟာတွေမှာလောင်စာစီစီတွေပေါ့ဒီလောင်စာလောင်နေဒီလောင်နေလောင်စာစီတွေကထည့်ချိတ်ပြီးတော့ drop bone တွေချတယ်ဒီလောင်နေတဲ့စီတွေကချိတ်ပြီးတော့ချတယ်တော်တော်လေးတော့ဟိုညံကောင်းရှာတယ်တော်တော်ညံကောင်းပါတယ်တော်တော်ညံကောင်းရှာပါတယ်အပေါ်နေပြီးတော့ drop bone တွေချတယ်ပေါ့ချတော့အောက်ကိုကြားတယ် drop bone ကွဲတယ်ကွဲတဲ့ချိန်မှာမီးရလောင်နေအဲမီးလောင်နေလောင်စာစီပါတဲ့ကမီးရလောင်နေလောင်ပြီးတော့တင်မောမှာမီးရလောင်နေဖြစ်စဉ်ဖြစ်တယ်တင်မောမှာဖြစ်ပြီးတော့အဲ့လိုဖြစ်ပြီးတဲ့နောက်
တမောမှာကလေးတွေပေါကွေးမှုဖြစ်တော့ကလေးငယ်တွေမိသားစုအဲတမောမှာတကြီးပဲတကြီးပဲအမျိုးသမီးတွေပါတယ်တကြီးပဲသူကြီးတွေပါတယ်စောက်ဖို့ပြအကုန်လုံးစစ်သားတွေအသက်မပြည့်သေးတဲ့ကလေးငယ်လေးတွေအများကြီးပါတယ်ကျောင်းသားရွယ်လေးတွေခမရွယ်သားသမီးရွယ်လေးတွေပေါ့ကလေးငယ်တွေကျောင်းသားပြောတယ်ကုန်ပြီပြီးတော့တမောသားမိသားစုဝင်အမျိုးသမီးတွေအများပြတ်ပါတယ်တမောသားဆိုလို့တမောမောင်းတဲ့လူနဲ့အဲတမောမှာထင်းချောင်းမှုပါလာရှင်းပြတော့လက်ဆယ်ချောင်းတော့ပြတ်မှုတမောတို့အဲ့လိုဇက်ကိုမနာနာအောင်လို့ကိုပြောတော့အဲ့လိုပဲပါတော့တမောကိုပေါ်နေပြီထရပွန်ချပြီးတော့ပုံသူပြီးတော့ကွဲပြီးတော့တင်မောဘောကောက်ကွင်းဖြစ်ပြီးတော့တီးချီကုန်တယ်အပေါ်မှာလည်းတီးချီကုန်တယ်တီးချီဘောတင်မောဘောကနေခုံချပြီးထွက်ပြေးကြတယ်လူရှိတယ်ခုံချပြီးတော့ကန်းနေဟိုဘက်ကန်းဒီဘက်ကန်းဘောအဲ့နာအပေါ့ဝါရွာရဲ့ပတ်ပတ်နေတော့ခွဲအောက်နားမှာရွာ900 800လောက်ရှိတယ်စရိုက်တန်းစီနေတန်းမြောင်တစ်လျှောက်အဲ့ရွာလေးကိုကုန်းပေါ်နေခုံတက်ပြေးတဲ့ခါမှာအပေါ်ကနေပြီးတော့ဘာဖြစ်လဲအဲ့ကန်းတစ်လျှောက်ကနေပြီးတော့ဟိုဘက်ဒီဘက်ကန်းတစ်လျှောက်ကနေပြီးတော့ AA နဲ့ AA ရဲ့ CNF CNF ရဲ့ဒီမြဘဲသုံးဘက်နေဆင်းကူပေးတဲ့ MNDA DNL အုပ်စုလူတွေရဲ့သူတို့ကဆင်းကူလိုက်ပြီးတော့ PDF တည်ရဲ့အဲ့အဖွဲ့တွေပူပေါင်းထားတဲ့အဖွဲ့တွေတော့ပင်ကလီတွေပဲပါဆိုတော့အဲ့အရာတွေပူပေါင်းထားတဲ့အဖွဲ့တွေနဲ့တသက်မဲ့ပင်ကလီဘက်ကဆက်မနာနာအောင်ရွာတွေကဟိုစစ်သွေးကြွားတွေရခိုင်တိုင်းသားတွေပေါ့ရွာတွေကစစ်သွေးကြွားတွေရခိုင်တိုင်းသားတွေတရွာလုံးကိုမဆိုးလို့ပါဘူးစစ်သွေးကြွားတွေရခိုင်တိုင်းသားတွေပေါ့တချို့ရွာသားတွေကကောင်းမွန်အေးစင်တွေပဲတချို့ရွာသားတွေကစစ်သွေးကြွားတော့ပေါ့စစ်သွေးကြွားတွေရခိုင်တိုင်းသားတွေနဲ့အားလုံးပေါင်းထားတဲ့အဖွဲ့တွေနေပြီးတော့အဲ့ဒီတက်လာတဲ့ကမ်းပေါ်တက်လာတဲ့လူတွေအကုန်လုံးကိုကမ်းပေါ်နဲ့ကန်ချတာလေဟိုဖမ်းတယ်စီးတယ်သူတို့ဖမ်းတယ်စီးတယ်ကန်ချတာလေနောက်တော့ကဓာတ်နဲ့ခုတ်တာလေဖပြင်းလူဓာတ်နဲ့လိုက်ခုတ်တာလေဒါလေးဖြစ်စင်လေးဖြစ်ခဲ့ရဲဆိုတော့သတင်းကိုတော့ကျွန်တော်ဒီနေ့ခိုင်ခိုင်မှာထပ်ရပါတယ်ခိုင်ဘက်ကနေထပ်ရပါတယ်ပြီးတော့အဲ့ဒီထပြင်းလွတ်မြောက်လာတဲ့သူတွေချို့တွေရဲ့စကားတန်တွေလေကျွန်တော်တို့တဆင်နဲ့ပြန်ချပါတယ်ချတဲ့အခါတော်တော်လေးစိတ်မကောင်းဖြစ်ရပါတယ်ဒါစိတ်မကောင်းစရာပါအဲ့တော့ Geneva Convention မှာတော့ပွင့်လင်းပြောရင်တော့ဒီစစ်ဘေးရှောင်လာတဲ့ဆစ်ရှောင်လာတဲ့စစ်သားတွေဖြစ်နေတာစစ်ပွဲကနေရှုံးလို့ဆုတ်ခွာသည်ဖြစ်စဉ်နိုင်ငံဆုတ်ခွာသည်ဆုတ်ခွာလာတဲ့စစ်သားတွေနဲ့သူ့ရဲ့မိသားစုဝင်တွေကိုဒီလိုမျိုးတပ်ဖြတ်ပိုင်ခွင့်မရှိဘူးလို့ Geneva Convention မှာရေးထားတယ်။ဒီကောင်တွေဘက်ကသူတို့ဘက်ကခံလာပြီဆိုရင်ဆောက်တန်ကြီးကထွက်လာပြီလို့ဘာလဲ Geneva Convention နေပါလေအခုမှဆောက်ကြီးဆောက်ကြီးနဲ့ပါဇက်ကမင်းပါဇက်က Geneva Convention ပြောအောင်မင်းတို့ဘက်ကငါတို့ဘက်ကမိတယ် PDF ညင်ကိုလေးကြဘလို့တတ်တာလဲတပိမာကျိုးဆွဲပြီးတော့အရှင်လက်မရှိုတတ်တာမလားအခုလည်းကြာကြာသူတို့ဘက်ကခံလဲခံအောင်ဂျနီမာကွန်မန်းရှင်းနေပါလေဆိုတော့ကဒီအောက်တန်းစားကြုံမြုံရင်ပြောတဲ့စကားကဒီတရင်ကလုံးဝအတီးမဟုတ်ပါဘူးမင်းကကိုရှယ်လေးကိုယ်တိုင်ကိုယ်တိုင်သူတို့ဘက်ကကိုရှယ်လေးကိုယ်တိုင်ကဒီတရင်ကမဟုတ်ပါဘူးလို့ပြောထားပါတယ်ဘာလို့ဆိုတော့စစ်ခိုးတွေတေးတာတော့များတယ်ရာကြော်လဲဒါမှမဟုတ်မိသားစုတွေခလင်းငယ်လုံးဝမပါပါဘူးပြီးတော့ဒီကမ်းပေါ်အတင်းပြစ်တက်လာပြီးတော့ရခိုင်တွေကဓမိုင်းနဲ့ခိုးတယ်ဆိုကိစ္စနဲ့ဒီတရင်ကလုံးဝလူမျိုးရေးစိတ်တည်းပြပြောင်းလို့ဝါရမလေးတဲ့ဂျင်းတရင်တစ်ခုတာဖြစ်ပါတယ်သူမနေ့ကလည်းကျွန်တော်အကိစ္စကိုပြောပြီးသွားပြီအဲ့တော့ဒီကောင်တွေဘက်ကလှိုင်လှိုင်ကိုအတင်းကိုဖြတ်နေလို့တချို့လည်းနားယောင်သွားမှဆိုရင်ကျွန်တော်မောင်နှမတွေလာပြီးတော့ရှင်းပြတယ်ဆိုတော့ကသူတို့ဘက်ကခံလာပြီဆိုရင်စောက်တန်တွေထွက်လာပြီဂျနီဘာကွန်မန်းရှင်းတွေဘာတွေလဲဆိုတော့ကမနေ့ကလည်းတော်တတိမင်းဆိုတဲ့ဟာမကလည်းကျွန်တော်တို့ဘက်ကမိသွားပြီဒါမှလည်းကိုရီဖြစ်စီချင်တော့တခါတည်းအပြည့်ရှင်းနေချင်တာဒါမှလည်းဒီတော်တတိမင်းကိုကျွန်တော်ဘက်ကအတုံးချပြီးတော့မေးမြန်းလိုက်လို့ကမှပေါ်ထုတ်ရမယ်ပြီးတော့နောက်ထပ်ဘူလက်လာဆွေမိသားစုကြီးကြံသေးတယ်ဆိုတော့ကျွန်တော်နောက်မှဒီကြောက်တော်ကိစ္စနဲ့ပတ်သက်ပြီးဟိုဘက်ရက်ကကြော်ဆိုးဦးကလည်းဘယ်လိုထပ်ပြီးတော့လောင်ထားရဲဆိုကျွန်တော်ဆက်ပြီးတော့နားထောင်ချိန်လိုက်ရအောင်အဲ့ဒီဂျင်းတွေကကျွန်တော်တို့ဒီတက်မတာမိသားစုဝင်တွေသွားပြီးခေါ်ထုတ်တဲ့ဂျင်းတွေအဲ့တော့သူတို့က3-0လို့ပြောတော့ကျွန်တော်3-0လို့ပြောရအောင်ကျွန်တော်အတိအကျမသိဘူးသူတို့က3-0လို့ထုတ်ပြန်လို့ကျွန်တော်3-0လို့ပြောတာအဲ့ဒီတဲ့နဲ့ပတ်သက်ပြီး BBC တို့ VOV တို့အားသောမီဒီယာတင်တယ်နောက်ပိုင်းမှာသူတို့ဖျက်ချသွားတယ်ဖျက်ချသွားတယ်နောက်ပိုင်းမှာသူတို့ဖျက်ချသူတို့ရဲ့ပေတဲ့ဝင်ကြီးလည်းမရှိတော့ဘူးမရှိတော့ဘူးအဲ့ဒါဆိုရင်အဲ့ဂျင်းတွေ3-0ပေါ်မှာလိုက်ပါလာတဲ့ကလေးငယ်တွေဒီကောင်တွေဘက်ကဇက်ကိုမနာနာအောင်ပြောတာသိရမလားပြည်သူတွေအပြည်သူတော့တက်ပြောဒီနိုင်ငံဝင်တွေဘယ်ရောက်သွားလဲသူတို့ဘယ်ရောက်သွားအေးရသူတို့ခေါ်ထားတာလားဒါမှမဟုတ်သူတို့ကန့်ကတ်တဲ့အချိန်မှာဘာလို့ဖြစ်သွားလဲတေတယ်အေးရသူတို့ဗျာခင်ဗျာရင်ဘူးတက်လို့ကလားရေထဲမှာကျွန်တော်နင်းမြုပ်ပြီးဟိုဟာတေသွားလဲရှင်းရှင်းပါဘောဗျာရှင်းပါဘောဒါဖြစ်နိုင်တယ်လေသူတို့ပြောရတဲ့အချိန်ဗျာအဲ့တော့အဲ့ဒီ3-0ပုံမှာလူပနေရောက်ပါလဲကျွန်တော်မသိဘူးကျွန်တော်ကဒီညမှာကျွန်တော်စဉ်းစားတာအဲ့တော့ဒီရင်ပုံမှာလိုက်ပါလာတဲ့သူတွေဟောဗျာလိုက်ပါလာတဲ့အမျိုးသမီးငယ်တွေနိုင်ငံဝန်ထမ်းတွေကိုယ်ဆောင်မျိုးသမီးသူတို့အကောင်းရောတဲ့ကမှာကိုယ်ဆောင်တော့ထက်ပြောတော့ပြောင်းလေးပြောင်းစားရည်တွေအေးရသူတို့ခေါ်ထားလာဖမ်းလာတာဒါမှမဟုတ်သူဘယ်လိုပြတ်သွားပျောက်သွားလဲကျွန်တော်အဲ့ပျောက်တယ်ဆိုတဲ့ကိစ္စကျွန်တော်တော်တော်စိတ်မသာတယ်သူတို့ပဲတိုင်ကုန်ပြီလေအေးရသူတို့ဖမ်းလာတာလားသူတို့ဟိုလားကျွန်တော်အဲ့ချင်းချင်းလေးပါပြောနော်အဲ့ညက်ကအဲ့သူတို့ဘယ်ရောက်သွားလဲကျွန်တော်တော်တော်စိတ်ဝင်စားတယ်သူတို့ဘယ်ရောက်သွားလဲတိုင်ကုန်ပြီအေးရသူတို့ဖမ်းလာတာဒါမှမဟုတ်အေးရတခါလဲနှုတ်ပေးပလိုက်တာလားကျွန်တော်အဲ့ရကျွန်တော်စဉ်းစားလို့မထွက်ဘူးအေးရတော့ခင်ဗျားတို့စဉ်းစားကြည့်ကြအဲ့တော့ဒီညမှာကျွန်တော်ကသူတို့ထုတ်ပြန်ချက်ကိုပဲကျွန်တော်ပြောခြင်းဖြစ်ပါတယ်အဲ့တော့သူတို့သုံးစီးကိုနှိမ့်ညွတ်နိုင်တယ်လို့ပြောတယ်အဲ့ဒီသုံးစီးမှာဗျာခင်ဗျားဒစီးမှာတော့ဟိုဒစီးမှာကျွန်တော်တို့နိုင်ငံဝန်ထမ်းတွေဒါနိုင်ငံဝန်ထမ်းတွေပြီးရင်ကျွန်တော်တို့တပ်မတော်ရဲ့မိသားစုဝင်တွေကလေးငယ်တွေရဲတပ်ဖွဲ့ဝင်မိသားစုကလေးငယ်တွေပါတယ်ဗျာသူတို့ပြီးပါတော့သုံးစီးမှာဒစီးပဲပါအောင်အဲ့ကျွန်တော်တို့သုံးစီးရလဲကျွန်တော်ရှော့ပြန်ဒစီးပဲတော့အဲ့ဒီဒစီးမှာပါတဲ့
သူတွေကဒီတင်မမြုပ်သွားပြီဗျာမိလည်းမြုပ်ဆိုတင်မမြုပ်သွားလိမ့်မယ်ဒီညမှာကျွန်တော်အတိအကျပြောအစိုးရဘက်ကနာဆာကွာတရင်မထုတ်ပြန်ကျွန်တော်တော်လေးထိန်ရပါတယ်ကျွန်တော်ပြောချင်တာပြောလို့မရဘူးအဲ့တော့အဲ့မှာပါတဲ့သူတွေကခြေပူးပြီးတော့ကောင်းအောင်ရောက်ပါမယ်ဘယ်လိုပြောက်သွားလဲအေးရဖမ်းသွားတာလားဒါမှမဟုတ်သူခြေစည်းတယ်မဟုတ်သွားလားနော်အဲ့တော့မင်းကထုံးမနေပါနဲ့နော်အဲ့တော့ဒီကောင်လေးဘက်ကအတိတ်အတိုင်းပဲဇက်ကိုမနာနာအောင်လို့ပြောတာနော်တင်းမောင်းမှာပါသွားတာဗာလဲခလေးကြီးကိုဝင်ဆောင်မိခင်ရောပါသေးတယ်ဆိုပဲအသက်ကြီးပိုင်းရောပါသေးတယ်ဆိုပဲဆိုတော့ကမင်းတို့အလှည့်ကြရင်အဲ့လိုမျိုးခံလာပြီဆိုရင်စောက်တန်တွေကထွက်လာပြီငါတို့ကကြတော့မင်းတို့ဘက်ကတစ်ပင်မှာကျိုးတို့ပြီးတော့အရှင်အလတ်မီးရှို့လာကြတော့မင်းတို့ဘက်ကတရားတယ်ဆိုတော့ကအဲ့တော့ဝစ်ဆိုတော့တစ်ခါကျမလဲလှည့်ပေးရဆိုဒါကတော့သူ့အကူသူနဲ့သူ့ဘောသွားတာလေနောက်ဆုံးတင်းမောင်းသုံးသိန်းဝင်ပါသွားတယ်လို့အကုန်လုံးတိတ်အောင်ကျွန်တော်တို့ဘက်ကဘာမှတနာစရာကြောင့်ကြောင်းမှမရှိဘူးအဲ့တော့ကျွန်တော်ဒီနေ့နေ့ကမိုင်းတစ်ဖက်ကတော့ဒီကျွန်တော်တို့အမျိုးရုပ်နှစ်ကောင်ရင်ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ပြီးတော့နည်းနည်းလေးဂျင်းသတင်းတွေမဟုတ်ကြအောင်ကျွန်တော်ပြန်ပြီးတော့ရှင်းပြရဆိုတော့ကျွန်တော်ထုံးစံနိုင်ပဲညနေရောက်အောင်ပဲကျွန်တော်အချိန်ရတယ်ဆိုရင်တော့နောက်ထပ်ဗီဒီယိုဖိုင်လေးတစ်ပုဒ်နဲ့ကျွန်တော်ပြန်လာခဲ့ပါအောင်မယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကလုံးစိတ်ချမ်းသာခြင်းကိုယ်ရေးကျန်းမာခြင်းများနဲ့ပြည့်စုံကြပါစေဗျာ